ကျွန်တော်က task master ပါကျွန်တော်မှထူးခြားတဲ့အတူကိုတဲ့စွမ်းရည်တစ်ခုရှိတယ်ဘသူရဲ့လှူရှားမှုတွေကိုမဆိုအတိအကျကူးချနိုင်တယ်ဒီစွမ်းရည်ကိုကျွန်တော်ဘယ်လိုရခဲ့လဲဆိုတော့နတာရှာရဲ့ mission တစ်ခုမှာတူထောင်းထားတဲ့အချိန်ကိုက်ဘုံပေါက်ကွဲမှုတွေကျွန်တော်ပါသွားခဲ့တယ်ကျွန်တော်ရဲ့ခန္ဓာကိုယ်တစ်ခုလုံးမှတ်မိနိုင်စရာမရှိအောင်လှန်ကျွမ်းသွားခဲ့တာနောက်ပိုင်းမှာ Dreykov ကကျွန်တော်ကိုတေးမင်းလက်ကနေဆွဲထုတ်ခဲ့တယ်သူကျွန်တော်ကိုပြန်လဲတိဆောက်ပြီးတော့ဦးနောက်ထဲမှာအတူကိုနိုင်တဲ့ချစ်ပြားတစ်ခုကိုထည့်ပေးခဲ့တယ်အဲ့ဒီချစ်ကြောင့်ကျွန်တော်မြင်သမျှလှူရှားမှုမှန်သမျှကိုကူးချနိုင်တဲ့စွမ်းအားကိုရခဲ့တယ်တစ်ချက်ကြည့်လိုက်ရုံနဲ့အဲ့ဒီနီးစနစ်ကကျွန်တော်ဟာဖြစ်သွားပြီဒါပေမဲ့ရလိုက်တဲ့အဖိုးခါကတော့ကျွန်တော်ရဲ့စိတ်ပါကျွန်တော်ရဲ့စန္ဒတွေပျောက်ကွယ်သွားပြီး Dreykov ရဲ့အပြစ်ကင်းစင်တဲ့လက်နက်တစ်ခုဖြစ်လာခဲ့တယ်ကျေးဇူးတင်ပါတယ်နတာရှာမင်းကကျွန်တော်ကိုအကောင်းဆုံးလက်နက်တစ်ခုပေးခဲ့တာပဲနောက်ပိုင်းမှာ Dreykov ကကျွန်တော်ကို mission တစ်ခုလုပ်လိုက်တယ်ကျွန်တော်ရဲ့ကြီးစွဲချက်က Red Room ရဲ့အစိတ်ဖြည့်ဆေးကိုပြန်ယူဖို့ပဲဒီကိုလာခဲ့နတာရှာနဲ့ထိတ်တိုက်တွေတော့သူ့ရဲ့တိုက်ခိုက်မှုတွေကိုအချင်းချင်းအတူကိုခဲ့တယ်သူ့ရဲ့တိုက်ခိုက်ပုံကိုတခြားသူတွေရဲ့ပုံစံတွေနဲ့ရောနှောပြီးတော့နောက်ဆုံးမှသူ့ကိုအနိုင်ယူခဲ့တယ်အစိတ်ဖြည့်ဆေးပါတဲ့ထေတာကိုကျွန်တော်ရခဲ့ပြီးမြဲသူကအထက်ကပစ္စည်းတွေအကုန်ထုတ်သွားခဲ့ပြီးကျွန်တော်တိလိုက်ရတဲ့အချိန်မှာသူကထပ်ပြေလွတ်မြောက်သွားခဲ့ပြီးကျွန်တော်သူ့ကိုပြန်ရှာပြီးတော့သူ့လှူရှားမှုတွေကိုခြေရခံကနောက်ဆုံးမှသူ့တီနီယာကိုဖော်ထုတ်နိုင်ခဲ့တယ် Hawkeye ရဲ့တိုက်ခိုက်ပုံစံကိုပြောင်းပြီးတော့ပောက်ကွဲစေတဲ့မြားတစ်ခုကိုပစ်လိုက်တယ်သူတို့ရဲ့ရန်ကိုတစ်ချက်ထဲနဲ့ဖျက်ဆီးပစ်လိုက်တယ်ပျက်စီးနေတဲ့အပိုင်းစာဒီနာရုပ်သွားတဲ့အခါသူတို့အသက်ရှင်နေသေးတယ်ဆိုတာကျွန်တော်သိလိုက်ရတယ်လမ်းမတွေတစ်လျှောက်တွေးဆက်တွေကိုလိုက်ခဲ့ပြီးမဲ့သူတို့ကနောက်တစ်ခါထပ်ပြီးလွတ်မြောက်သွားပြန်တယ် Red Room ကိုပြန်ရောက်တော့ Dreykov ကနတာရှာနဲ့သူ့မဟာမိတ်တွေကိုဖမ်းပြီးထားနေပြီးသားသူကသူ့ရဲ့အဖွဲ့ကိုရှင်းပြထုတ်ကျွန်တော်ကိုအမိန့်ပေးခဲ့တယ်သူတို့ထက်ကတယောက်ကိုကျွန်တော်ရှာတွေ့ခဲ့ပြီးမဲ့သူတို့ကထောင်ကနေလွတ်မြောက်နေပြီစင်ချန်လန်တွေထဲမှာကျွန်တော်တို့တိုက်ခိုက်ခဲ့ကြတယ် Captain America ရဲ့တိုက်ခိုက်ပုံစံကိုကျွန်တော်အတူကိုလိုက်တယ်သူကျွန်တော်ကိုဘယ်လိုမှမနိုင်ခဲ့ဘူးသူ့ကိုအပြေးတတ်တော်မဲ့လုံတုံးသူ့မဟာမိတ်တွေကဘဲကနေတိုက်ခိုက်လာတယ်သူတို့ကျွန်တော်ကိုထောင်ချောက်ဆင်းပြီးတော့အခန်းတစ်ခုထဲမှာပိတ်လောင်ထားခဲ့တယ်ကျွန်တော်ထပ်ပြီးဖို့လန့်ရှာနေတော့တစ်ခုလုံးပေါက်ကွဲလာခဲ့တယ်နတာရှာကကျွန်တော်အခန်းရှိရောက်လာတယ်သူ့တကားဖွင့်ပြီးခဲ့တယ်ဒါပေမဲ့ကျွန်တော်မှတ်ရန်ကရှင်းရှင်းလင်းလင်းပဲကျွန်တော်ရဲ့ရည်ရွယ်ချက်ကသူ့ကိုတတ်ဖို့ပဲပြိုကျနေတဲ့အပြက်အစည်းတွေကြားကနေသူ့ကိုကျွန်တော်လိုက်ခဲ့တယ်ကျွန်တော်တို့လေထဲမှာတိုက်ခိုက်ခဲ့ကြတယ်မြေကြီးကိုမကြကြဖြစ်နေတဲ့အချိန်မှာနောက်ဆုံးစက္ကန့်မှာကျွန်တော်လေထီးဖွင့်လိုက်ပြီးလုံချုံစွာဆင်းတက်နိုင်ခဲ့တယ်သူ့ကိုဆက်လိုက်ဖို့ကျွန်တော်ထားလိုက်တယ်သူ့ဘဝကိုအဆုံးသတ်ဖို့အသင်းဖြစ်နေပြီသူကျွန်တော်ကိုတတိမထားမိခင်ဖြတ်တိုက်ပြီးမင်းလာဖုံးကချစ်ကိုဖွင့်လိုက်တယ်ပြီးတော့ Red Room ရဲ့အစိတ်ဖြည့်ဆေးပလင်းကိုရိုက်ခွဲလိုက်တယ်တန်ငွေကျွန်တော်ကိုထိလိုက်တာနဲ့ကျွန်တော်အမြင်အာရုံတွေပြောင်းလဲသွားတယ်ကျွန်တော်အတွေ့တွေပြန်ရောက်လာတယ်ပထမဆုံးအချိန်အဖြစ်ကျွန်တော်လွတ်လာသွားခဲ့တယ် Red Room ရဲ့ထိန်းချုပ်မှုအောက်ကအကျဉ်းစားတယောက်မဟုတ်တော့ဘူးတောင်းပန်ပါတယ်သူမရှိတော့ဘူးလားမရှိတော့ဘူး